မြတ်စွာဘုရားကိုကျေးဇူးတင်တယ်အဖေကိုကျေးဇူးတင်တယ်အမေကိုကျေးဇူးတင်တယ်ငယ်စဉ်ကနေခုထိပညာရည်သင်ပေးခဲ့တဲ့ဆရာတဦးတယောက်ချင်းစီကိုလည်းကျေးဇူးတင်တယ်ကောင်းကောင်းမွန်မွန်နဲ့ကြီးပြင်းလာရတဲ့ငါကကျေးဇူးတင်တယ်ငါရဲ့ဖြစ်တည်မှုကိုလက်ခံတယ်လက်ရှိပိုင်ဆိုင်ထားတာတွေအားလုံးကိုကျေးဇူးတင်တယ်ငါရဲ့ကောင်းမွန်တဲ့စပင်လေးကိုကျေးဇူးတင်တယ်ငါရဲ့လှပကြည်လင်းနေတဲ့မျက်နှာလေးကိုကျေးဇူးတင်တယ်ငါရဲ့ကောင်းမွန်နေတဲ့မျက်လုံးတစ်စုံကိုကျေးဇူးတင်တယ်နေ့တိုင်းအသက်ရှူခွင့်ပေးတဲ့နှာခေါင်းကိုလည်းကျေးဇူးတင်တယ်ကောင်းမွန်တဲ့အတန်လေးတွေကြားရတဲ့ငါရဲ့နားကိုလည်းကျေးဇူးတင်တယ်ကောင်းမွန်တဲ့စကားတွေပြောပြီးအများအတွက်အကျိုးရှိစေတဲ့စကားလုံးတွေပြောပေးနေတဲ့ငွေရှာပေးနေတဲ့ငါရဲ့ပါဇက်ကိုလည်းကျေးဇူးတင်တယ်ကောင်းမွန်လှပဖြူစင်နေတဲ့ငါရဲ့သွားလေးတွေကိုလည်းကျေးဇူးတင်တယ်ငါကိုအရန်ကောင်းမွန်တဲ့ idea တွေတွေးပြီးငွေရှာပေးနေတဲ့ငါရဲ့အုံနောက်ကိုလည်းကျေးဇူးတင်တယ်တမ်းမာနေတဲ့ငါရဲ့လက်နှစ်ဖက်ကိုလည်းကျေးဇူးတင်တယ်ငါရဲ့တန်ရှင်းတဲ့စိတ်နဲ့ဖြူစင်နေတဲ့နှလုံးသားလေးကိုလည်းကျေးဇူးတင်တယ်ငါအတွက်ကောင်းမွန်ပြီးကျန်းမာနေတဲ့ခန္ဓာကိုယ်ရဲ့ကလေးစားတစ်ခုချင်းစီအလုံးကိုလည်းကျေးဇူးတင်တယ်ကျန်းမာလှပတဲ့ငါရဲ့ခန္ဓာကိုယ်ကိုလည်းကျေးဇူးတင်တယ်ငါစိတ်ရဲ့သွားခြင်းတဲ့နေရာတိုင်းကိုကောင်းမွန်စွာပို့ဆောင်ပေးတဲ့ငါရဲ့ခြေထောက်တွေကိုလည်းကျေးဇူးတင်တယ်ငါသွားလို့တဲ့ခရီးတိုင်းကိုငါနဲ့အတူလိုက်ပါပြီးတော့ကူညီပေးနေတဲ့ကျိုင်းတော့တစ်ချောင်းချင်းစီကိုလည်းကျေးဇူးတင်တယ်ငါကိုအဆဆရရကူညီပေးနေတဲ့အမကြီးတို့မိသားစုကိုလည်းကျေးဇူးတင်တယ်နေ့စဉ်အသုံးပြုနေတဲ့အသုံးအဆောင်တစ်ခုချင်းစီကိုလည်းကျေးဇူးတင်တယ်ငါကိုအလုံးလုံးခွင့်ပေးတဲ့ KB ဇက်ကိုလည်းကျေးဇူးတင်တယ်အလောက်ကလူကြီးတွေတဦးတယောက်ချင်းစီကိုလည်းကျေးဇူးတင်တယ်အလောက်ကလို့ဖော်ကိုင်ပတ်တငယ်ချင်းတဦးတယောက်ချင်းစီကိုလည်းကျေးဇူးတင်တယ်တတ်တော့တတ်တာအသက်ရှင်ခွင့်ရတဲ့နေ့ရက်တိုင်းကိုလည်းကျေးဇူးတင်တယ်တတ်တော့တတ်တာအိပ်ဆက်အနားယူခွင့်ရတဲ့အိယာကိုလည်းကျေးဇူးတင်တယ်တနေ့တာအတွက်အကောင်းဆုံးရှင်သန်ခွင့်ရတဲ့အတွက်ကျေးဇူးတင်တယ်။ online ကငါရဲ့ follower တွေနဲ့ client တွေကိုလည်းကျေးဇူးတင်တယ်။ယုံကြည်စိတ်ချစွာနဲ့အလုပ်အပ်ပေးတဲ့ client တဦးတယောက်ချင်းစီကိုလည်းကျေးဇူးတင်တယ်။အလုပ်တွေကြိုးကြိုးစားစားလုပ်နိုင်တဲ့ငါရဲ့ခန္ဓာကိုယ်ကိုလည်းကျေးဇူးတင်တယ်။ငါကို online ကနေအလုပ်လုပ်ပေးနေတဲ့ငါရဲ့ admin ကိုလည်းကျေးဇူးတင်တယ်။ငါစီကိုဝင်နေတဲ့အကန့်အသတ်မရှိတဲ့ငွေတွေကိုလည်းကျေးဇူးတင်တယ်။ငါစီကိုနေ့စဉ်ဝင်နေတဲ့အကန့်အသတ်မရှိတဲ့ငွေတွေတိုင်းကိုလည်းကျေးဇူးတင်တယ်။ငါနေ့တိုင်းသုံးနေတဲ့ငွေတွေကိုလည်းကျေးဇူးတင်တယ်။လိုအပ်တဲ့အရာတိုင်းကိုဖြည့်ဆည်းပေးတဲ့ငါရဲ့ universe ကိုလည်းကျေးဇူးတင်တယ်။